လူမှုအစဉ်အတန်းကျွန်တော်တို့တိုင်းပြည်မှာပညာတတ်လူတန်းစားမဖွင့်ဖြိုးပါဘူးအမှုပညာလက်ရာတွေကိုအစဉ်တန်းမြင့်စွာခံစားနိုင်တဲ့လူတန်းစားမဖွင့်ဖြိုးပါဘူးစာအုပ်စာပေကိုတရှိုက်မမတ်ဆွဲလန်းယူသွန်းနိုင်တဲ့လူတန်းစားမဖွင့်ဖြိုးပါဘူးစဉ်စားတွေးခေါ်ပြီးအိုင်ဒီယာထုတ်လုပ်ရေးကိုဦးစားပေးလှုပ်ဆောင်နိုင်တဲ့လူတန်းစားမဖွင့်ဖြိုးပါဘူးစွန့်ဦးတီထွင်လုပ်ကိုင်နိုင်တဲ့လူတန်းစားမဖွင့်ဖြိုးပါဘူးလူတစ်ယောက်ဟာဘယ်လိုအခြေအနေမှာစာပေကိုစိတ်ဝင်စားပါသလဲလူတစ်ယောက်ဟာဘယ်လိုအခြေအနေမျိုးမှာအမှုပညာလက်ရာကိုဖန်တီးနိုင်ပါသလဲလူတစ်ယောက်ဟာဘယ်လိုအခြေအနေမျိုးမှာပညာကိုကောင်းစွာစီးပူးလေ့လာနိုင်ပါသလဲလူတစ်ယောက်ဟာဘယ်လိုအခြေအနေမျိုးမှာတည်ငြိမ်အေးဆေးစွာစဉ်စားတွေးခေါ်ခြင်းကိုလောက်ကင်နိုင်ပါသလဲလူတစ်ယောက်ဟာဘယ်လိုအခြေအနေမျိုးမှာပြောင်မြောက်တဲ့နုပညာကိုခံစားနိုင်ပါသလဲမေးစရာမေးခွန်းတွေမေးပြီးပါပြီဘိုက်ဝါမှယဉ်ကျေးတာဘိုက်ဝါမှယဉ်ကျေးတယ်ဆိုတဲ့စကားရှိပါတယ်လူဖွဲ့စည်းဟာဘယ်လိုအခြေအနေမျိုးမှာယဉ်ကျေးမှုမြင်မာတဲ့အစဉ်တန်းကိုရပါသလဲယဉ်ကျေးမှုအစဉ်တန်းမြင်မာခဲ့တဲ့လူဖွဲ့စည်းတွေကိုကြည့်ပါယဉ်ကျေးမှုအမှုပညာလက်ရာတွေပြောင်မြောက်စွာရေးထွန်းနိုင်ခဲ့တဲ့လူဖွဲ့စည်းတွေကိုလေ့လာကြည့်ပါဘယ်လိုအခြေအနေမျိုးမှာယဉ်ကျေးမှုအရာအထွတ်ထိပ်ကိုရောက်ခဲ့ပါသလဲလူလူဟာဘယ်လိုအခြေအနေမျိုးမှာပညာကိုကောင်းစွာတက်မြောက်ခွင့်ရှိပါသလဲနေ့စဉ်စာဝတ်နေရေးမှာဖူလုံလုံလောက်မှုမရှိဘဲဘလို့ပညာကိုသင်နိုင်ပါမလဲနေ့စဉ်စာဝတ်နေရေးမှာပူပန်နေရတဲ့လူတန်းစားတွေဘယ်မှာလဲအမှုပညာလက်ရာကိုခံစားခြင်းဖန်တီးခြင်းဘယ်မှာလဲပညာသင်ယူခြင်းဘယ်မှာလဲစဉ်းစားတွေးခေါ်ခြင်းဘယ်မှာလဲစာအုပ်စာပေပေါ်အလေးထားလေ့လာဖတ်ရှုခြင်းဘယ်မှာလဲတီထွင်ဖန်တီးစရာအကွက်အကွင်းမရှိရေးချမရှိပါဗလာနတိဖြစ်ပါတယ်ပညာတဲ့လူတန်းစားဖွံ့ဖြိုးရေးအမှုပညာလက်ရာခံစားနိုင်သူလူတန်းစားဖွံ့ဖြိုးရေးစာအုပ်စာပေဖတ်ရှုသူလူတန်းစားဖွံ့ဖြိုးရေးစဉ်စားတွေးခေါ်နိုင်သည့်လူတန်းစားဖွံ့ဖြိုးရေးတည်ထွင်ဖန်တီးနိုင်သည့်လူတန်းစားဖွံ့ဖြိုးရေးစားတဲ့အရေးအရာတွေဟာလူဖွဲ့စည်းရဲ့အစဉ်တန်းကိုပြဋ္ဌာန်းနိုင်တဲ့အချက်တွေဖြစ်ပါတယ်ပညာအလွှာပညာတဲ့လူတန်းစားဖွံ့ဖြိုးဖို့အတွက်အခြေခံစာတက်မြောက်ရေးအဆင့်ကိုကျော်လွန်ထားနိုင်ရပါမယ်။တစ်ဖက်မှာလည်းပဲဝမ်းရည်အတွက်မပူပင်ရပဲပညာကောင်းစွာသင်ယူနိုင်တဲ့အခြေအနေမျိုးမှာရှိရပါမယ်။ပညာကိုအေးအေးချမ်းချမ်းသင်ယူလေ့ကျက်နိုင်တဲ့ဝန်းကျင်မျိုးမှာရှိရမယ်။ပညာကောင်းစွာသင်နိုင်တဲ့မျိုးဆက်အစ်တွေကိုမွေးထုတ်နိုင်ဖို့တိုင်းပြည်ဟာတည်ငြိမ်ရမယ်။အေးချမ်းရမယ်။ငွေကြေးဌာနအပြင်လည်းအခြေခံဆင့်မှာဖူလုံလုံလောက်တဲ့အဆင့်မှာရှိရမယ်။နေ့စဉ်ဝမ်းရည်တွေရှားဖွေစားတောက်နေရတဲ့မိသားစုမျိုးမှာဘလို့လို့ပညာတတ်မျိုးဆက်ကိုမွေးထုတ်နိုင်ပါလေ။နိုင်ငံဝင်ငွေနှိမ်ပါတဲ့တိုင်းပြည်မျိုးမှာပညာရေးဝန်ကျင်တွေထောက်ပံ့ပေးနိုင်မဲ့ငွေကြေးဟာဘယ်တော့လုံလောက်မလဲ။တိုင်းပြည်ဟာပညာတတ်လူတန်းစားမဖွင့်ဖြိုးတဲ့အခါမှာတိုင်းပြည်အဆင့်တန်းနှိမ်ပါတယ်။လူ့ဘွယ်စည်းရဲ့ယဉ်ကျေးမှုအဆင့်တန်းလည်းနှိမ်ပါတယ်။ပြောင်ရောင်နဲ့လူဖွဲ့စည်းအဆင့်ကိုပညာတတ်လူတန်းစားကသာမှတ်ကြောက်တင်နိုင်ပါတယ်ယဉ်ကျေးမှုအလွှာအမှုလက်ရာကိုဖန်တီးနိုင်ခြင်းနဲ့ခံစားနိုင်စွမ်းဆိုတာဆက်ဆက်နေပါတယ်လူဖွဲ့စည်းတဲ့ကလူမှုဟာနေ့စဉ်တာမန်စားဝတ်နေရေးကိစ္စမှာလုံပန်းနေရရင်အမှုပညာလက်ရာဆိုတာကိုလည်းမသိဘူးနားလဲမလဲဘူးဖန်တီးဖို့ဆိုတာဝေလာဝေခံစားနိုင်စွမ်းဆိုတာကိုဘယ်လိုရှင်းပြရမလဲဆိုတဲ့အဖြစ်ပါဒီတော့လူဖွဲ့စည်းမှာအခြေခံလိုအပ်ချက်တွေပြည့်စုံမှုလိုပါတယ်အခြေခံလိုအပ်ချက်ဆိုတာဒါမှန်စားမှုနေမှုဝတ်မှုကိုပြောတာဖြစ်ပါတယ်အိမ်မှာမိုးလင်းကနေမိုးချုပ်တခုတ်ခုတ်အိမ်မှုကိစ္စလုပ်နေရတဲ့အမျိုးသမီးတစ်ယောက်ဟာအမှုပညာလက်ရာနဲ့စားပေကိုအေးဆေးစွာလေ့လာစီးပူးဖို့အချိန်မရှိပါဘူးโทนี่၎င်းပါပဲတနေ့လုံးမှတနေ့စားရတဲ့ဘဝလက်လုံးမှပါဇက်လှုပ်ရတဲ့ဘဝတနေ့တာဝင်ငွေရှိမှမိသားစုစားဝတ်နေရေးချောင်းလဲရတဲ့ဘဝမျိုးမှာဘယ်အမျိုးသား
ဘလို့အိမ်ထောင်ဦးသည်မျိုးကနည်းနည်းသောအနုပညာလက်ရာနဲ့စာပေပေါ်မှာခုံမင်းနိုင်စွမ်းရှိမှလေရှာရှာပါပါလူတချို့တော့ရှိကောင်းရှိနိုင်ပါတယ်ထို့ပေမဲ့လည်းလူဖွဲ့စည်းအနေနဲ့ခြုံပြီးကြည့်ရင်လူမှုဟာအခြေခံလိုအပ်ချက်ပြည့်စုံလုံလောက်မှုမရှိဘဲနဲ့အနုပညာလက်ရာကိုခံစားဖန်တီးနိုင်မှာမဟုတ်ပါဘူးဒီတော့တိုင်းပြည်နဲ့လူဖွဲ့စည်းရဲ့ယဉ်ကျေးမှုအစဉ်တန်းကလည်းနိုင်ပါနေရမှာထုံးစံပါပဲအေးစေးတတ်တာစဉ်းစားခံထုတ်နေရတဲ့အလုံမျိုးအိုင်ဒီယာကောင်းတွေထုတ်လုပ်နေရတဲ့အလုံမျိုးဆိုတာမြန်မာပြည်လူ့ဖွဲ့စည်းရဲ့အခြေခံလူတန်းစားနဲ့အလံဝေလွန်ပါတယ်။အိုင်ဒီယာတွေကိုလက်တွေ့အကောင့်ထဲဖော်ခွင့်မရတဲ့အခြေအနေမှာနှစ်ပေါင်းများစွာရှင်သန်လာခဲ့ရပါတယ်။အိုင်ဒီယာဆိုတာဘာလဲလို့တကူတကရှင်းပြရတဲ့အခြေအနေမျိုးကိုရောက်ခဲ့ရပါတယ်။အခြေခံလူတန်းစားဆိုတာကိုအိုင်ဒီယာဆိုတာဘာလဲလို့ရှင်းပြနေရမယ့်အခြေအနေဖြစ်ပါတယ်။စွန်ဦးတီထွင်လို့ဖို့ရေကန်းမြေကန်းမဆိုထားနဲ့စွန်ဦးတီထွင်စွန်ဦးတီထွင်ဆိုတာတာမန်အခြေခံလူတန်းစားနဲ့လာလာမှမတက်ဆိုင်တဲ့ကိစ္စဖြစ်ပါတယ်အချုပ်အဖြစ်ကြည့်ရင်လူပွဲစည်းရဲ့အစဉ်တန်းကိုလူမှုစင်ကြင်တုံတရားနဲ့လူမှုရင်ကျေးမှုအစဉ်တန်းဘလောက်နည်းနည်းတည်းဆိုတာနဲ့တိုင်းတာပါတယ်စင်ကြင်တုံတရားကိစ္စဟာပညာရေးကိစ္စဖြစ်ပါတယ်ယဉ်ကျေးမှုအဆင့်ဆိုတာစာပေနဲ့အနုပညာလက်ရာတွေကိုဖန်တီးစီရင်နိုင်စွမ်းဖြစ်ပါတယ်အခြေခံလူတန်းစားအနေနဲ့မပြောပါနဲ့ဝေးပါသေးတယ်လက်ရှိမြန်မာပြည်မှာလူလက်တန်းစားဘလောက်ဖွံ့ဖြိုးနေပြီလဲအဲ့ဒီရှိနေတဲ့လူလက်တန်းစားတွေမှာနေ့စဉ်စားဝတ်နေရေးကိုလုံလုံလောက်လောက်လုံခြုံတဲ့အဆင့်ဘလောက်ပမာဏရှိနေပြီလဲလူလက်တန်းစားတွေမှာလူမှုအစဉ်တန်းကိုမြင့်နိုင်မဲ့လူတန်းစွာအလွှာတွေပေါ်ထွက်နိုင်ပါတယ်။အဲ့ဒီလိုဖြစ်ဖို့ဆိုရင်အခြေခံ၅ချက်လိုပါတယ်။နံပါတ်၁နေ့စဉ်တာမန်စာဝတ်နေရေးမှာပြည့်စုံဖူလုံမှုရှိရမယ်။နံပါတ်၂လွတ်လပ်စွာပညာသင်ခွင့်ဝန်းကျင်ကိုရှိရပါမယ်။နံပါတ်၃မိသားစုအတိုင်းဝိုင်းကယူသွတ်ခွင့်ကိုကြီးမြောက်ရမယ်။နံပါတ်၄စာပေအနုပညာရှင်ကျေးမှုနေပြောရာအဝန်းအဝိုင်းရှိရမယ်နံပါတ်5တိုင်းပြည်အစိုးရဟာလူဖွဲ့စည်းရဲ့ရင်ကျေးမှုတန်ဖိုးကိုနားလည်ရမယ်ဒီအချက်တွေဟာတိုင်းပြည်ရဲ့လူမှုအစဉ်တန်းကိုမြင့်တင်ပေးနိုင်တဲ့လိုအပ်ချက်တွေဖြစ်ပါတယ်တိုင်းပြည်ရဲ့ရင်ကျေးမှုအစဉ်တန်းဟာတိုင်းပြည်ရဲ့လူမှုအဆင့်ကိုညွှန်ပြပါတယ်တိုင်းပြည်ရဲ့လူမှုအဆင့်ဟာတိုင်းပြည်ရဲ့ဩဇာကုန်ဒရက်ဖြစ်ပါတယ်ခမညာ